မင်္ဂလာမျိုးအေဂျင်တာရေးအတွက်ဝန်ကြီးချုပ်နဲ့ဘာသာပေါင်းစုံအဖွဲ့အစည်းတာဝန်ရှိသူတွေကျွန်တော်က3ရက်နေ့မနက်ပိုင်းကတွေ့ဆုံဆွေးနွေးကြပါတယ်ဒေါက်ခင်မင်းစောကတတင်းပေးပို့ထားပါတယ်ရှင်ဇူလိုင်လ3ရက်နေ့မနက်7:00နာရီခွဲမှာမန္တလေးတိုင်းဒေသကြီးအစိုးရရုံးမှာမင်္ဂလာမျိုးတည်ငြိမ်အေဂျင်တာရေးအတွက်ဘာသာပေါင်းစုံအဖွဲ့အစည်းတာဝန်ရှိသူတွေနဲ့မင်္ဂလာတိုင်းဝန်ကြီးချုပ်တို့တွေ့ဆုံဆွေးနွေးကြတာပါအဲ့ဒီဆွေးနွေးပွဲကိုမင်္ဂလာမျိုးကဗုဒ္ဓဘာသာဟိန္ဒူဘာသာမွတ်စလင်လူငယ်များအဖွဲ့ချုပ်နဲ့ခွင့်ရန်အတင်းချုပ်တို့တက်ရောက်ခဲ့ပါတယ်ပြီးခဲ့တဲ့ပထမညပထမပိုင်းကတော့ဒီရူမာတို့ပြောရနိုင်တဲ့ကိစ္စရပ်များပေါ်မှာလူစုလူဝေးတွေရှိလာပြီးတဲ့နောက်နောက်ပိုင်းမှာတော့ဖြည့်ဆည်းမှုတွေရှိခဲ့တယ်အောက်လည်းပဲဒီမနက်ကရတဲ့ဖွဲ့ရဲ့လူညွေအင်အားတွေကိုအပြည့်အဝချထားပြီးတော့မှကျွန်တော်တို့လူညွေရေးဆောင်ရွက်ပြီးခဲ့တဲ့အတွက်ဒါဟာကျွန်တော်တို့အတိုင်းတာကအဲ့ဒါရင်းပြစည်းမှုကတော့ပဲရှိခဲ့ပါအဲ့ဒီပြမန်ညရဲ့အတွေ့အကြုံကိုယူပြီးနောက်ရက်တွေနောက်ရက်တွေနဲ့အချိန်တွေအရရကိုထိမ့်သိမ့်နိုင်အောင်ဆိုပြီးတော့မှကျွန်တော်တို့အသေးစိတ်ထပ်မံပြီးလူညွေးဆိုင်ကိစ္စရပ်တွေတို့မြင်ချလာခြင်းနဲ့ဆောင်ရွက်ရမယ့်ကိစ္စရပ်တွေအသေးစိတ်မှာထားပြီးဖြစ်ပါတယ်ဇူလိုင်လ2ရက်နေ့ညနဲ့3ရက်နေ့ညကဖြစ်တင်ကိုဝန်ကြီးချုပ်ဦးရဲမြင့်ကပြက်လဲတုံးသက်ပြောဆိုခဲ့ပြီးလူလေးဦးကိုဖမ်းဆီးစစ်တင်နေကြောင်းရှင်းလင်းပြောကြားခဲ့ပါတယ်မန္တလေးမြို့တည်ငြိမ်အေးချမ်းဖို့အတွက်တက်ဆိုင်ရာဘာသာလိုက်ပူပေါင်းပါဝင်ကြဖို့ကိုလည်းတိုက်တွန်းနှိုးဆော်သွားပါလေ။လက်ရှိမှာမန္တလေးတိုင်းဒေသကြီးအတွင်းရွံ့နယ်6မြို့နယ်မှာည9နာရီကနေမနက်5နာရီထိညမထွက်ရအမိန့်ထုတ်ပြန်ထားပါလေ။မန္တလေးခရိုင်အထွေထွေဦးစီးဌာနကထုတ်ပြန်တဲ့ပုံမှန်တလေးလင်းမှာလူ9ယောက်နဲ့အထက်စုဝေးစီတန်းလမ်းလျှောက်တာလမ်းပေါ်မှာအတားအဆီးပြုလုပ်တာလူကြုံရေးဝန်ထမ်းတွေကိုနှောက်ယှက်ဟန်တားတာတွေမပြုလုပ်ဖို့တားမြစ်ထားပြီးမလိုက်နိုင်ရင်အင်အားသုံးဖန်စီကထိရောက်စွာအေးအေးယူခြင်းခံရမယ်လို့ပါချိပါတယ်။ဇူလိုင်လ3ရက်နေ့ညပိုင်းမှာတော့မန်းလေးမြို့မှာအေးအေးချမ်းချမ်းအရှိနေရှိပါတယ်။ကျမခင်မင်းဆိုပါရှင်။